ဖေဖော်ဝါရီလ25ရက်နေ့မနေ့ကဒဂုံတက္ကသိုလ်ဥပဒေပညာဌာနကဆရာဆရာမတွေနဲ့ကျောင်းသူကျောင်းသားတွေစုစုပေါင်း150လောက်ဟာပြည်ထောင်စုလွှတ်တော်ကိုတွားရောက်လေ့လာစဉ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌတောင်ဆန်းစုကြည်နဲ့တွေ့ဆုံခဲ့တာဖြစ်ပါတယ်။ဥပဒေဆိုတာလူတွေအချင်းချင်းကြားထဲမှာပြည်ပခါတွေနည်းနိုင်သမျှနည်းအောင်နဲ့ရှိနေတဲ့ပြည်ပခါတွေကိုလည်းအေးအေးချမ်းချမ်းနဲ့ပြင်ဆင်နိုင်အောင်ပြဋ္ဌာန်းထားတာဖြစ်တယ်လို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌတောင်ဆန်းစုကြည်ကရှင်းပြခဲ့ပါတယ်။ဥပဒေဆိုတာဘာဖြစ်လို့ပြဋ္ဌာန်းရမလဲဆိုလူတွေအချင်းချင်းကြားမှာပဋိပက္ခနည်းနိုင်တော့နည်းအောင်ရှိတဲ့ပဋိပက္ခကိုလေအေးအေးချမ်းချမ်းနဲ့ဖြစ်ရှင်းနိုင်အောင်ကျွန်တော်ပြောရမယ်ဆိုရင်ဥပဒေဆိုတာဒီလူ့အတိုင်းဝိုင်းတစ်ခုဟာအေးချမ်းသာယာနိုင်အောင်ဒါပဲအေးချမ်းချမ်းသာယာဆိုတာဥဒုစင်လူသားတွေဆိုလုံးဝတော့မဖြစ်နိုင်ဘူးတတ်နိုင်တော့ဖြစ်အောင်လို့ဥပဒေတွေကိုပြဋ္ဌာန်းထားတာဥပဒေဆိုတာအစိုးရအတွက်ဆိုပြီးမြန်မာနိုင်ငံမှာအယိုးဆွဲလက်ခံထားကြကြောင်းနဲ့တကယ်တော့ဥပဒေဟာလူအတိုင်းအဝိုင်းတစ်ခုလုံးနဲ့သက်ဆိုင်တာဖြစ်ကြောင်းဥပဒေဆိုတာအပြစ်ပေးဖို့မဟုတ်ပဲပညာပေးဖို့အတွက်လည်းဖြစ်ကြောင်းပြောကြားခဲ့ပါတယ်ဥပဒေဆိုတာပညာပေးဖို့အပြစ်ပေးဖို့လူတွေကိုတယောက်နဲ့တယောက်အေးချမ်းချမ်းနဲ့နေနိုင်အောင်လို့ဒါအထောက်အကူပဲဥပဒေတစ်ခုနဲ့လည်းမပြီးဘူးခေါ့အခြားအများကြီးရှိတယ်ဒါနဲ့ဥပဒေဆိုတာအတိုင်းရေးကြည့်တယ်အဲ့တော့ဒီဥပဒေဟာထိရောက်တရားဥပဒေစိုးမိုးရဲ့ဆိုတာဥပဒေရဲ့အောက်မှာအလုံးအညီအညာရှိတာဥပဒေရဲ့အထက်မှာဘယ်လို့မှမရှိအောင်အဲ့ဒါဟိုအစိုးရကတော့ဥပဒေရဲ့အထက်မှာရှိပြီဆိုလို့ရှိရင်ဒီနိုင်ငံကတော့တော်တော်ခံရတော့ဘူးပေါ့ပြီးတော့အဲ့ကြောင့်တော့အစိုးရအတွက်မဟုတ်ဘူးဥပဒေဟာအစိုးရအတွက်မဟုတ်ဘူးဆိုတာဥပဒေကိုပညာကိုသင်နေတဲ့ကျောင်းသူကျောင်းသားတွေခက်ဆွဆွမြင်းမြင်းမှတ်ထားတာဒါအပြင်လက်ပေးလက်ယူမှုပပျက်ရေးကြိုးပမ်းရမှာအစိုးရအပြင်လွှတ်တော်မှလည်းတာဝန်ရှိကြောင်းလက်ပေးလက်ယူမှုပပျက်ရေးဟာဥပဒေပြဋ္ဌာန်းရုံနဲ့မလုံလောက်ပဲပြဋ္ဌာန်းထားတဲ့ဥပဒေအတိုင်းလိုက်နာဆောင်ရွက်ဖို့လိုအပ်ကြောင်းကိုလည်းဒေါ်ဆန်းစုကြည်ကအခုလိုပြောဆိုခဲ့ပါတယ်။လက်ပေးလက်ယူကိစ္စကတော့ကမ္ဘာမှာအများမှယူဆိုးလောက်အောင်လို့အစ်စ်ပါရှိတယ်။ဒီဟာတွေကတော့ပြည်ပြည်ယူရမယ်။ပြည်ပြည်ယူရမှာဆိုတော့အစိုးရရဲ့တာဝန်ဖြစ်တယ်။အစိုးရဆိုတာလွှတ်တော်ရောအုပ်ချုပ်ရေးဖွဲ့ရောပြောတာ။လွှတ်တော်ကတော့လက်ပေးလက်ယူမဖြစ်ဖို့ပြပြောင်းဖို့အတွက်ပါရတယ်။ဘယ်လိုပဲဥပဒေပြဋ္ဌာန်းတကယ်တော့ဒီဥပဒေတွေထိရောက်ဖို့ဆိုတာကဥချိုရေးပိုင်ဆိုင်ရာကလုပ်အောင်ဖြစ်တယ်။အဲ့တော့ပြည်သူအများစုကဥပဒေဆိုတာဟာချုပ်နှောင်ဖို့ကန့်သက်ဖို့ဖိနှိပ်ဖို့လို့မြင်နေကြကြောင်းမြန်မာနိုင်ငံမှာတရားဥပဒေစိုးမိုးမှုရှိမှဥပဒေကိုပြည်သူကတကယ်လေးစားတန်ဖိုးထားမှဖြစ်ကြောင်းလည်းပြောပါတယ်။ဒီနိုင်ငံမှာတရားဥပဒေစိုးမိုးရေးရှိမှလည်းတကယ်ဥပဒေကိုဒီလူတွေကလေးစားမှပြီးတော့တန်ဖိုးထားမှအခုစဉ်ပြည်သူပြည်သားအများစုကဥပဒေဆိုတာပြည်သူတွေကိုချုပ်နှောင်ဖို့ဖိနှိပ်ဖို့ချုပ်ချယ်ဖို့ကံတပ်ဖို့ဒီလိုပဲမြင်တယ်အဲ့ဒါလည်းမမှားဘူးမမှားဘူးဆိုဒီလိုပဲဖြစ်ခဲ့တာဒီလိုပဲဆယ်စုနှစ်နဲ့ချီပြီးတော့ဥပဒေတွေကပြည်သူတွေကိုဘယ်လိုချုပ်ချယ်ရမလဲပြည်သူတွေကိုစိုးရလို့သူတွေရဲ့အောက်မှာပြားပြားဝင့်နေအောင်ဘယ်လိုထားရမလဲဆိုတော့အဲ့လိုအတုံးချခံရတဲ့အနေအထားမှာဥပဒေနဲ့ရှိခဲ့တာဒါကြောင့်ကိုယ်ခေရလို့ရှိရင်ပြန်ပြင်ရဥပဒေဟာနိုင်ငံတစ်နိုင်ငံလုံးအတွက်အလွန်အရေးကြီးပြီးတရားဥပဒေစိုးမိုးမှုမရှိရင်ဘယ်တော့မှတိုးတက်မှာမဟုတ်ကြောင်းနဲ့ဥပဒေပညာကိုကြိုးစားသင်ကြားကြဖို့ကိုလည်းဒဂုံတက္ကသိုလ်ကဥပဒေရေးရာကျောင်းသူကျောင်းသားတွေကိုဒေါ်ဆန်းစုကြည်ကတိုက်တွန်းပြောကြားခဲ့ပါတယ်ခင်ဗျာ။